라인 인유를 라인하며 접근이 오그라 이마 오그라 피디 구사인 이와마 마드가 표제하비와야 리더가 피제하바 이내 63 지명 뭐 묘다면 또라 이미마 후로스가 표현이야에 대해 두배 왔다 고유비바네 저로 라인하며에 이마나레 또라 예이 뜨마이고 저로 이마 시대 BMNS 가 아쿠에리 예, 아, 이, 그, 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 ကျွန်တော်ညညတော့တိုင်းသားများအဖွဲ့အစည်းအပြည်တွင်ဂျပန်ကနေကျွန်တော်ကျွေးမဲ့ထောက်ခံပါတယ်ပြီးတော့မော်တော်လေးမှာပါဝင်နေတဲ့ရှေ့တန်းကညီကိုရေပုံများအားလုံးနဲ့ကျွန်တော်ဒီဂျပန်မှာနောက်ကနေထောက်ပံ့နေတဲ့ညီကိုမှာမှာအားလုံးကိုကျွန်တော်အထူးပဲကျေးဇူးတင်ရှိကြောင်းနဲ့ကျွန်တော်မော်တော်လေးအများဆုံးပြီးဆုံးပြီးတော့မော်တိုင်းသားများရဲ့လူလားချက်အများဆုံး ပြည်ပြည်ပါစေလို့ကျွန်တော်ဒီရနေနဲ့စုမကောင်းပို့တာပေးပါတယ်။အဲဒီမော်တော်လေးနေ့ပြီးဆုံးတာဟာမော်တိုင်းသားများအားလုံးရဲ့အတွင်းစံတာတစ်ခုပြပါတယ်နေ့ဖြစ်မှာပါလို့ကျွန်တော်ယူဆချင်းပဲဖြစ်ပါတယ်။အဲ့တော့ဘာပြောပြောမော်တော်လေးမော်မျိုးသားတော်လေးနေ့ဒီတန်းခိုင်ပြပါစေလို့မပြောဘဲနဲ့အများဆုံးအောင်မြင်ပါစေလို့ကျွန်တော်ဒီနေ့ရနေ့စုမကောင်းပြတာပါတယ်ခင်ဗျာ။ဒီမနက်က အဲဒီဒီဖွဲ့မှာတာဝန်ရှိပုဂ္ဂိုလ်တို့ဖြစ်တဲ့ဦးလာရေးမှာမာဇာပြောကြပြပါရင်ဒီသားတော်ဖြစ်ပါဘူး။ဒီတော်လိုင်းနေဖြစ်တဲ့အကြောင်းလာတော့ဦးလာလည်းရှင်းပြတော့ကျွန်တော်အနေနဲ့သိရှင်းဝင်မပြောလို့ပါဘူး။ဒါပေမဲ့ဒီကျွန်တော်ဒီမော်မျိုးသားများနဲ့ဒီမှာဒီကိုဒီဘွဲချော်သူရှိဂျပန်နိုင်ငံမှာအရင်းကြီးဆုံးတဲ့ဒီမော်မျိုးသားအသင်းပေါ်ပေါက်လာတဲ့ဒီမှာဒီကိုဒီဘွဲ
ဒီအာသာရှင်တွေကျုပ်ကြရေးပေါ့နော်လူလက်တွဲပြီးတော့သူတွေပုံစံပြစ်ပါတယ်မြန်မာနိုင်ငံရဲ့တမန်ကျော်ဥပ္ပါတိမြင်ဆိုလို့ရှိရင်မြန်မာနိုင်ငံမှာမြန်မာလူမျိုးများတဲ့ဘုံလူမျိုးများဟာကျွန်တော်တို့ဘုရားဘာသာပြန်ပွားတာဆိုရင်ဗမာပြည်မှာဒီဘုံပြည်တွေကနေစပြီးတော့ဘုရားဘာသာပြန်ပွားခဲ့တာပါဒါအောင်လို့ဒီမွန်နဲ့သမာဓိကလူဝဲဖြစ်နေဒီပေါ်ကြီးကျွန်တော်တို့ချစ်ချစ်ခင်ခင်ယဉ်
ကတွေ့ကြည့်လို့လို့ရှိရင်ဘဘနိုင်ငံတို့ဒီမှာညီကြိုက်တော့အားလုံးကသူရဲ့ခံစားချက်တွေကလူမျိုးတိုင်းမှာရှိတယ်အဲလူမျိုးတိုင်းမှာရှိလို့ရှိရင်ပြန်ကြည့်မယ်ဆိုမဟာလူမျိုးကြီးဝါဒဆိုတာအကြောင်းပြုတော့တော်တော်များများသုံးကြတယ်တကယ်ပြန်ဆက်ကြည့်လို့မဟာလူမျိုးကြီးဝါဒဆိုတာလက်တုံးသာဒီကားသားကြီးဖြစ်ခဲ့တာဒါရီကဘာရီလဲဆိုတော့အာနာရှင်တွေပေါ့ဒီအာနာရှင်အများစုကဘမလူမျိုးကြီးဖြစ်နေတော့ဒါရီဖြစ်လာပြီလားပြောနေလို့ရှိရင်ဆိုတော့သူတို့ဖြစ်နေတဲ့ပြင်နေတဲ့ဟောဒီဒါမဲ့ဒီနေ့ဒီချိန်ကပါသူချင်းအားလုံးကဒီကျွန်တော်တို့ဘာပဲဖြစ်နေနေစစ်ကြုံပေါ့ဗမာနိုင်ငံမှာလက်တလို့သာလူသားသားကြောင့်ဒီလိုဒီဘအစီအစီကိုရောက်နေကြတယ်ဒီကိုရာလိုက်ပါသူတို့တော့ဒီကြားကြီးပဲဒါကြီးပြန်ကြည့်လို့ရှိရင်ကျွန်တော်တို့ဒီတော်လာရေးကိုကျွန်တော်တို့ဖြစ်ဖြစ်တော့ကလုံးအောင်ဆိုပြီးကျွန်တော်စီယုံနဲ့လုံးမှာဖြစ်ပါတယ်နောက်တစ်ခုကဒီနိုင်ငံရေးခင်းကြီးကိုကြည့်မယ်ဆိုလို့ရှိရင်ကိုရွေးပေါက်ပဲခါလာတယ်ကျောင်းရောက်ပါတော့မယ်အဲ့ဒီမှာဒီကျွန်တော်နာခင်းဖွဲ့စည်းပုံဒီအခန်းကိုနေစမ်းလို့ဆိုရအခန်းကိုနေပုံမှန်တော့တုံးနေရှိမှာသူရှင်တို့ဒီတဲ့ရဲ့ဖွဲ့စည်းများကဒီတက်လို့ရဲ့လက်အောက်မှာရှိပါတယ်ဆိုတော့ရှိုံရှိရမယ်ဆိုတော့ဖွဲ့ဒါလေးဖွဲ့စည်းပုံမှာရေးလာတယ်အဲ့ဒါကြောင့်မို့လို့သူကုသိုလ်တွေအတင်းနဲ့နေသားတာဖြစ်ဖို့လို့သူအတင်းတို့ကင်းဆိုတဲ့ဘုံတွေပေါက်တဲ့တော့တို့ငုံပြည်စစ်ပါတီတို့အတင်းပဲခုချိန်ချောက်ပြီးလုပ်နေကြတယ်ဒါဒီပုံမှာငုံပြည်စစ်ပါတီအနေနဲ့ညီပြီးတော့ခုစက်ညက်ခံပြီးရေပေါ့နော်ဒီနေသားတော့တက်ကိုလက်မခံတဲ့အတွက်ဒီမှာဒီလိုဖွဲ့ကြုံနေတယ်ဒီလေဒီသားပါလေဂုံလေဂုံယူပါလေဘာလို့လဲဆိုတော့သူတို့အာဏာပြည်မြေဖို့အတွက်လုပ်နေတယ်ဆိုတော့အားလုံးအသိဖြစ်ပါလေဒါကြောင့်မို့လို့ဝန်ဒေါ်လာကြီးတွေမှာကျွန်တော်အနေနဲ့ပြောချင်တာကတော့ဒီမွန်ပြည်သစ်ပါတီကလက်ရှိရဲရဲရင်းရင်းနဲ့ကြံတဲ့တိုင်းကားအဖွဲ့အစည်းနဲ့လက်တွဲပြီးတော့ရင်ဒီဓာတ်မှောက်ကိုဒီဒေသတော့တက်ကိုလက်မခံတဲ့အတွက်ပြည်သူတွေပါလေကျွန်တော်ပြောရင်ဒီကုန်းချုပ်ပဲဗျာ ALEAZ ဂျပန်မှာတာဝန်ရှိပုဂ္ဂိုလ်တို့တကယ်ဦးဆောင်မြင့်ခိုင်မှာပါကားပြောကြပြပါရင်လေးစားတော့ဖြစ်ကြပါ
ဒီမှာလူလာရေးအမိုင်းပေါ်လူလာရေးအတွက်ဘီအိုကိုဖွဲ့စည်းပြီးတော့ပုံမှန်ပြီးကိုဝင်ပြီးတော့လူလာရေးကိုအိုက်ခိုက်တဲ့အချိန်မှာမုံနေသူ့ရဲ့မုံနေညာဆုံးဘီအိုမှာပေါ်ညာဆုံးပါတယ်ပမာ900ရှိရင်မုံ300ရှိတယ်လို့ပြောခဲ့အဲ့လိုဖြစ်ပေါ်တော့ဟိုမုံနေဟာဒီချောင်းစုရေးအတွက်အဲ့လိုအလုပ်စုစည်းညီညွတ်ပြီးတော့လောကမယ်ဆိုရင်အစ်စက်တာရှိပြီးတော့လူလာရေးကိုကျူးပန်းခဲ့တယ်အဲ့လိ
ော့ဒီစစ်စွာလက်ထက်မှာလည်းပဲဟလာအခါကျစေပြီးတော့ကျူစာခဲ့တယ်သို့တော်လည်းပဲဟလာဒါရင်အောင်မြင်မှုဒါကြောင့်လည်းဘုံကြီးဘုံမျိုးသားတွေတော်တိုင်းရအခုအချိန်ထိပဲတို့ရှင်နေတာဖြစ်ပါတယ်တကယ်တော့တော်တိုင်းတဲ့ဟာတို့ရှင်ပြင်မှုဒါတို့ရှင်လို့ဆိုတာအောင်းလာလည်းမဟုတ်ဘူးကျွန်တော်တို့လည်းတို့ရှင်ပါသလိုလည်းဒီမှာကျွန်တော်တို့လည်းစုတောင်းခြင်းမှုသို့တော်လည်းပဲလက်ရှိနေထားရတော့ဘုံမျိုးသားတွေတော်တိုင်းရဆက်လက်ပြီးတော့တို့ရှင်နေမယ်ဒီမှာရှိနေတယ်ဘာလို့လဲဆိုတော့ထောင်ရှိပစီအချုပ်ပေါ်မှာလည်းပဲတိုင်းရင်းသားတွေရဲ့အကန့်စမှာတိုင်းရင်းသားတွေရဲ့အနေထားတိုင်းရင်းသားတွေရဲ့ identity ဟာဘာမှပေါ်ပြထားတာမဟုတ်ရဲ့အတွက်ဆက်လက်ပြီးတော့ဒါဒီတော်လာရေးတွေဟာစိတ်မကောင်းတာလည်းပဲကျွန်တော်တို့လုံးရှိနေကြကြအောင်ဖြစ်ပါတယ်။ဒါကြောင့်ဒီဟာတွေကိုကျွန်တော်တို့ဒီတော်လာရေးတွေကိုအများဆုံးချုပ်ရင်းဖို့ဆိုတာဆိုရင်ဟာဒီလိုများလက်ခံတဲ့ဒီမိုကရေစီတက်ဒီချေတဲ့အပြောင်းပြဲဆိုတာဖွဲ့စည်းပြီးတော့ဟာလာဒီကျွန်တော်တို့ရဲ့ပင်လုံးစာချုပ်ဒီဟာလာပရီမီယံကိုကျွန်တော်တို့အားလုံးဝေါ်ရာကြီးကြီးနဲ့ကျွန်တော်ဆွေးနွေးတိုင်ပြီးတော့ဖြေရှာမှတာကျွန်တော်တို့ရဲ့တော်လှန်ရေးတွေဟာအများဆုံးဟာလာအရင်းသွားမယ်လို့ကျွန်တော်အဲ့လိုပဲယူဆပါတယ်အားလုံးကျေးဇူးပါတယ်ဒီအန်ယူရဲ့ကိုယ်စားလှယ်ဂျပန်ဖြစ်တဲ့ဂျပန်ဒါမှကိုယ်လည်းဒီလိုဆိုမျိုးခိုင်ရှင်းမှာမှာကတော့ကျွန်တော်ဒီလိုမြင်ကြပါဘူး။အလုံးမိသားပါလေ။ကျွန်တော်တို့မော်လူမျိုးတွေကမျိုးတွေဆိုတာတမီရနေပြည်ရဲသောအနိကဆုံးနေကြတယ်။မော်လူမျိုးတွေ့မဆိုလဲကျွန်တော်တို့ရောဟောကျော်ဟောကျော်ပါလေ။သူတို့မောကျော်ခေါ်ရင်ကျွန်တော်မောကျော်ပါလေ။ကိုယ်ကဆောက်ခေါ်လိုက်ရှိလို့သူကဆောက်ခေါ်လိုက်ရှိတယ်။အဲကြောင့်ကျွန်တော်တို့ညီကိုပြင်းနေလို့နေကြတဲ့ချိန်မှာကျွန်တော်တို့တော်လိုက်နေစားကြတယ်။ပါလို့ကိုကံဒီမှာကိုရပါငယ်ကိုခွေရတဲ့လူခွေရရှိဖို့တဲ့လွတ်ဆောင်ခဲ့ကြတယ်။ဒါပေမဲ့အဲ့လိုတော့ခေစက်တဲ့ကျွန်တော်တို့အပြိနှိတ်ခံတဲ့ကြေရတဲ့လူမျိုးစုတွေရဲ့တိုင်းသားတွေရဲ့နေနာမှုတွေကိုကျွန်တော်တို့ကအခုတည်းကစာနဲ့ပြင်းနေတော့မှတ်တမ်းတင်တဲ့နေရာမှာကျွန်တော်တို့လူမျိုးကြီးဝါဒဆွဲကြိုက်လို့ဆိုတော့ကျွန်တော်ယခုတည်းကသုံးနေနေဖြစ်ပါလေ။ဒါပြောလာဆိုရင်ဒါလူမျိုးတစ်မျိုးစော်ကားလည်းမဟုတ်ပါဘူးကျွန်တော်တို့သက်ဆိုင်ရာအာဏာရှင်စနစ်ရဲ့လွတ်ဆောင်မှုပဲကျွန်တော်တို့ဒါကိုစာပြပြီးတော့ကျွန်တော်တို့ဒီစကားကိုသုံးဆွဲခြင်းဖြစ်တယ်ဆိုတော့ကျွန်တော်ရှင်းပြပါသေးတယ်ဘာလို့ဆိုတော့ကျွန်တော်တို့အဲ့မှာကျွန်တော်လူမျိုးတွေဘာလဲပြောလာပါတယ်ကျွန်တော်လည်းပြောလာပါတယ်အဲ့ကျွန်တော်ကရင်ပြည့်ပြီးတော့လည်းတခြားလူမျိုးတွေအရင်တွေလက်လိုက်လို့ငယ်တခြားလူမျိုးတွေနောက်လိုက်လည်းလိုက်လို့ပြီမဟုတ်ပါဘူးကျွန်တော်ကအလိုပူပေါင်းလို့ဆောင်ရတာကျွန်တော်တို့ခေါင်းဆောင်ကြီးအဓိကကျွန်တော်ကိုခင်ကြားပေးသွားတာတော့ဘယ်လိုမှရှာပြောခဲ့တာဒီမျိုးအလိုနဲ့လည်းပူပေါင်းလို့ဆောင်မယ်အဖွဲ့စီအလိုနဲ့ပူပေါင်းလို့ဆောင်မယ်ကျွန်တော်တို့တခြားကျေလူမျိုးတွေတော်လိုက်ရဆိုရင်ကျေရွက်တော်လိုက်ရဆိုရင်ကျွန်တော်တို့ရဲ့လူသားသာတော်လိုက်ဖြစ်လို့မြန်မာနိုင်ငံဒီမှာရှိတဲ့ဒုက္ခရောက်တဲ့လူတွေအလိုရဲ့ဆန္ဒကိုဖြည့်ဆည်းပေးမဲ့တော်လည်းဖြစ်ပါတယ်။အဲ့မှာ1988မှာတည်ပြည့်တဲ့အကြီးကျသိနိုင်တယ်။အဲ့တော့ကျွန်တော်ပြောချင်တာမုံများလေးမျိုးသားတွေရဲ့တော်လည်းယူလေကျွန်တော်အပြည့်အဝထောက်ခံတယ်။မုံမျိုးသားတွေနိမ့်နာမှုတွေကိုလည်းကျွန်တော်တို့စားလာတယ်။အဲ့ဒါကြောင့်ကျေမျိုးသားတွေကလည်းမုံမျိုးသားတွေအတူဓာတ်မျိုးခွေရရှိပြီးအများအားကြိုးစားတော့တယ်။ကျွန်တော်ပြည်နယ်တည်တည်တိုင်းတည်တည်လို့ခေါ်တော့ဒါမဲ့တစ်ချိန်ကြပြစ်လာမဲ့ဒီမိုစီစစ်မှလည်း
다이다 비모딘 나가 펄펄 나가 보호를 했지 마서 이제 너희야 계획이요 모르미데 단위고 인야시고 아이디네르와니 산자레 차도 다이다가 단위고 인야시고를 저러로 아따나도 루사와메 저러 알로메 비마수와레 핏말라메로 저러 교례마레 비마수와 핏라메도 아디가 저러로 예 타이페다로 유비가다 도와서지 핏발레 ลูกๆก็ต้องตรวจสอบสิทธิ์ที่เราจะเอาที่ว่าเข้ากันเนี่ยแล้วเจ้าปีมะสวยอยู่แล้วอธิว่าผู้บริสุทธิ์สอบมาเลยเราจะเอาที่ก็ดีนี้ช่วยกันเราเราดูตัวไหนอ่ะส่วนเราอยู่ๆจะตัวไหนมั่งสอบเปรียบกันเนาะโมลูမျိုးတွေရဲ့ရှင်းမှန်တဲ့ตัวไหนမျိုးကိုကြီးเจ้าပြောကြရင်เนี่ยเราဆက်လက်ပြီးတော့အသက်ပေးပြီးတော့ကာွယ်ဆောက်ရှောက်ပြီးတော့အောင်တัวไหนအောင်မြတ်လုဆောင်ရမယ်လို့ပြောကြတယ်ပါလေ